မွေးအေးမှာဘီယာနဲ့ပဲမြင်မလားဒီတိုင်းပဲစားမလားစားလို့ရန်ကောင်းတဲ့ဝက်ကျွတ်ဆက်မွေးလုံးလေးတင်ပေးလိုက်ပြီနော်ဝတ်တုံးတက်သားကိုကြော်တဲ့အခါအကျွတ်မြန်စီဖို့အတုံးခက်သေးသေးလေးတုံးပါမယ်ရှင်ငရုတ်တီးစိန်ချက်သွန်ပြူနဲ့နန်းနန်းမင်းတို့ကိုကြိတ်ဆက်ကလေးနဲ့တခြားလေးကြိတ်ပါမယ်နော်ဝတ်သားကြော်ဖို့အတွက်ကိုတမ်ပူရာမုံလေးတုံးပေးထားပါတယ်တကယ်လို့ကိုကမရှိရွှေလေးပြားကြော်မုံကိုလည်းတုံးလို့ရပါတယ်ရှင်ဝတ်သားကြော်တဲ့အခါကျွတ်ကျွတ်မွမွလေးဖြစ်စီဖို့အရင်နှင်းငယ်ထည့်ပြီးတခြားလေးနေပေးရပါမယ်ရှင်အိုးရဲစီထည့်ပြီးစီပူလာပြီးဆိုမှဝတ်သားလေးတွေကိုထည့်ကြော်ပါမယ်ရှင်တစ်ဖက်ကရွှေညူအောင်တန်းလာပြီးဆိုမှနောက်တစ်ဖက်ကိုလှန်ပြီးတော့ကြော်ပေးပါမယ်နော်နှစ်ဖက်စလုံးအကျက်ညီသွားပြီဆိုရင်တော့ဝတ်သားကြော်လေးကိုဆဲထားလို့ရပါပြီပုံနေတဲ့စီလေးခတ်ထုတ်ပြီးစီနှင်းငင်နဲ့ကြိတ်ထားတဲ့ဟာလေးတွေကိုထည့်ပြီးတော့ကြော်ပါမယ်ရှင်အရာသာအတွက်ငါးငင်မြရဲ့နှင်းငယ်တစားနှင်းငယ်ကိုထည့်ပါမယ်ခုနကြော်ထားတဲ့ဝတ်သားကြော်လေးတွေထည့်ပြီးမှွေလိုက်မယ်ဆိုရင်ဝကျွတ်ဆက်မွေးဟင်းလေးရပါပြီရှင်ဘာနဲ့ပဲတွဲစားစားအရင်ကိုလိုက်ဖက်တဲ့ဟင်းလေးမို့လို့လိုက်လှုပ်စားကြည့်ကြအောင်နော်